ောင်းနာမည်က Thompson Rivers University လို့ခေါ်တယ် British Columbia ပြည်နယ်ရဲ့ Camp Blue ဆိုတဲ့မြို့လေးထဲမှာရှိတယ်ကျောင်းကအစိုးရကျောင်းဆိုတော့ကျောင်းသားတော်တော်များများကြိုက်ကြလိမ့်မယ်ထင်တယ်မြို့ရဲ့အထင်ကြီးဖြစ်တဲ့အရာတွေတဲကတခုဆိုလည်းမမအောင်ပေါ့နော်တကယ်တော့ TRU မှာ Campus နှစ်ခုရှိတာတစ်ခုက William Lake မှာနောက်တစ်ခုကတော့အခုကျွန်တော်တို့ရောက်နေတဲ့ Campus ပေါ့ဒီနေ့တော့ကျောင်း Campus Tour လေးလှုပ်ပေးရင်တော့အတန်းကိုနည်းနည်းလေးစောလာခဲ့လိုက်တယ်ခုနားဒီနားလေးလမ်းလျှောက်ကြည့်အောင်ဘာမှတော့မရှိပါသေးဘူးပြရစရာတခုတော့တွေ့ပြီဒီဟာ Tournament Capital Center TCC ပေါ့နော်ကျောင်းအားကစားပွဲတွေရောဒီမျိုးမှာလုပ်တဲ့ Indoor Outdoor Sport Tournament တွေအကုန်လုံးရောဒီမှာပဲလုပ်တယ်အဲဒီဟာရေကူးကန်ဒီတိုင်း Walking ဝင်ပြီးတော့လဲကူးလို့ရတယ်ဆက်သွားအောင ဒါကတော့ကျောင်းကိုရောက်တဲ့ကမ္ဘာတိုင်နေနေရာတစ်ခုပေါ့နော် TRU Exchange လို့ခေါ်တယ်ကျွန်တော်နေတဲ့နေရာဆိုရင်ကမ္ဘာပဲ၄နဲ့ခုနှစ်ကိုစီးပြီးဒီမှာဆင်းရတာပေါ့ဘတ်စကားကတွေကတော့အမှတ်တိုင်နဲ့စီးမယ်ဆိုရင်တော့တမတ်တိုင်စီးဆိုဈေးကြီးတယ်ဗျ Daily Pass ဝင်မယ်ဆိုရင်တော့တစ်ရက်လုံးကိုလိကျက်ပဲကြာမယ်အဲကျောင်းသားတွေကိုကြတော့ကျောင်းစီထဲမှာတစ်ခါထည့်ကောက်ထားပြီးတော့ Seasonal Pass တွေပေးထားလိုက်တယ်အဲအခုလိုမျိုးဒီကတ်လေးနဲ့စီးမယ်ဆိုတော့တစ်မျိုးလုံးကြိုက်တဲ့လောက်သွားလို့ရတယ်ကျွန်တော်တို့အခုရောက်နေတဲ့နေရာလေးပေါ့ဒီနေ့ကျွန်တော်တို့နေရာနှစ်ခုသွားရမှာပထမတစ်ခုကတော့ MSB လို့ခေါ်တဲ့ကျန်းမာရေးအာမခံခြေသွင်းမှုကိစ္စသွားပြောရမှာပေါ့နော်နောက်တစ်ခုကတော့အခုတက်နေတဲ့အတန်းကိုအလုံးနဲ့တိုက်နေလို့ဆိုပြီးအချိန်သွားပြောရမှာပထမတစ်ခုက IB လို့ခေါ်တဲ့ International Business Building ကိုသွားရမယ်အဲနောက်တစ်ခုကတော့ Olara ဆိုတဲ့ building မှာ Student Advisor နဲ့စကားသွားပြောရမယ်အဲဒီမှာ Olara ဆိုတာကတော့ Old Library Admin and Research NS ကိုခေါ်တာအဲ့တော့အခု international business ကိုခြိတက်လိုက်ကြအောင်ဒီလီကားလေးကစောင်းပါဆိုလို့ရှိရင်တားလာတာအဲ့ဘေးကပက်ပက်လေးကအပင်နေအကောင်လုံးကအယောင်ဆုံးပဲအခုတော့မရှိတော့ဘူးအကောင်လုံးအရွက်တီကျွေးကုန်ပြီအဲဒီနေရာကြည့်မယ်ဆိုရင်ညာဘက်မှာကျောင်းစာကြည့်လိုက်ရှိမယ်ဘယ်ဘက်မှာဆိုလို့ရှိရင် campus activity center ရှိမယ်အဲတက်တက်သွားမယ်ဆိုလို့ရှိရင်တော့ international business building ရှိမယ်သုံးခုလုံးကျွန်တော်လိုက်ပြပေးမယ် library ကအားလုံး၄တက်ရှိတယ်အဆုံးထပ်ကတော့ cafeteria နဲ့ study room တွေပေါ့နော်ဒုတိယထပ်မှာကြတော့လဲ study room တွေပဲဒါပေမဲ့သူကတော့ဒီ meeting ခန်းနေနဲ့ computer desk တွေပါလာမယ်ပြီးတော့ printing room တွေရှိမယ်အဲ 3D printer တွေပါရှိတယ်ဆိုတော့ print out ဖို့အတွက်ကတော့ student ID ရှိရင်သုံးလို့ရပြီကိုယ်စာရောက်ကိုယူသွားပြီးထုတ်ယူမယ်တတိယထပ်မှာကြတော့ research help desk နဲ့စာအုပ်တွေအတူတူထားထားတယ်အဲအပေါ်ဆုံးထပ်မှာတော့စာကောင်းကောင်းလုပ်လို့ရတဲ့ silent zone ရှိမယ်ပေါ့နော်ဒါပေမဲ့ indoor တွေရပြ video ရိုက်ကတာတိတ်ပြီးတော့အဆင်မပြေဘူးသူများရဲ့နောက်ဆက်ဖြစ်လို့လေနောက် break ရတဲ့အချိန်လူနေသွားတော့မှဒီတဲ့ထိုးထပ်လုပ်ပေးမယ်
။အဲလူတွေကတော့ဒီ Tim Hortons ဆိုတဲ့ဆိုင်ကိုတော်တော်လေးကြိုက်ကြတယ်။ Canadian brand ဖြစ်လို့လည်းပါမှာပေါ့နော်။ဒါပေမဲ့ကျွန်တော်အမြင်ကတော့ဒီကဈေးသက်သာတယ်။အဲသူ့ဈေးနဲ့ရတဲ့ coffee ကတော်တော်လေးကောင်းတယ်။ဒါကလည်းကျွန်တော်က Starbucks ကိုစောကြီးတဲ့ overrated ဖြစ်တယ်လို့ထင်နေတဲ့လူမျိုးလို့လည်းဖြစ်ဖြစ်မှာပေါ့နော်။ Personal bias ရှိနေတာလည်းဖြစ်မှာပေါ့။I'm be building ရောရောက်ပြီအစတော့ကျွန်တော်ပြောတာလည်း admin နဲ့ပြောစရာကျမ်းမာရေးကိစ္စအမကန်ကိစ္စလေးရှိလို့သွားပြောလိုက်အောင်မယ်အထက်မှာစကားပြောနေတော့ဗျရုံငန်းထဲမှာလေဗီဒီယိုရိုက်လို့မရတော့ခဏလောက်လေးဒီမှာဟိုကြီးဒီကြီးလုံးဝင်စောင့်နေပြီနော်ပြန်လာခဲ့ပါမယ်အပြင်မှာဆိုရင်တော့ဆက်ပွေးရနေကျွန်တော်ကော်ဖီတိုက်ပါတယ်အခုကတော့အဲ့လိုပဲသဘောထားပြီးခဏလောက်စောင့်နေပြီပါဒီနေရာလေးရပါတော့အရင် semester တုန်းကဆိုလို့ရှိရင်ကျွန်တော်အချိန်လေးနားထောင်လိုက်စာလေးဖတ်လိုက်နဲ့လာချင်းတဲ့နေရာလေးပေါ့ဘာလို့လဲဆိုတော့ဒီတောင်ပေါ်ကနေပြီးတော့မြို့မြေနေရာရှုခင်းလေးကိုကျွန်တော်သဘောကျလို့ပေါ့ခဏခဏလာဖြစ်တယ်အခုတော့လာမထိုင်နိုင်ဘူးဗျလာထိုင်ပြီးရင်လည်းထားလို့ရမှာမဟုတ်ဘူးခဲပြီးတော်တော်လေးကြုံသွားနိုင်တယ်ပေါ့နော်အရင်အေးနေအခုအပြင်မှာဆိုတော့တော့မလာဖြစ်တော့ဘူးကွာတော့အခုကျွန်တော်တို့ campus activity center ကိုဒီနောက်ဖောက်ကနေသွားကြမယ်အထက်မှာပြဆရာလေးတခုရှိတော့ဗီဒီယိုဆက်မှာတော့ကျွန်တော်ပြထားတယ်လေ Best Car Series Seasonal Pass ဆိုတာအဲ့ဒါဒီမှာလောက်ကတာဗျကပ်ပြားထုတ်ရင်လည်းဒီမှာပဲတက်တန်းတိုးလို့ရှိရင်လည်းဒီမှာပဲပေါ့နော်နောက်လာမယ့်ကြောင်းသားလေးတီးထားတော့အဆင်ပြေတာပေါ့ဒါတော့ CEC တဲ့က TRU merchandise တွေရောင်းနေနေရလေးပေါ့နော်အထင်းမှာ jersey တွေရှိမယ် hood တွေနောက်ပြီး textbook တွေအစားပေါ့နော်အကုန်ကျောင်းသားတွေလိုအပ်တဲ့ပစ္စည်းတွေအကုန်ရောင်းနေရေသံဘူးတွေရောဖားတွေရောအစုံပဲပေါ့ကျွန်တော်လည်းဒီ Wolfpack jersey လေးတစ်ခုဝယ်မယ်စဉ်းစားနေတာအခုဒီမဝယ်ဖြစ်သေးဘူးဘာလို့လဲဆိုတော့ဒီတဲ့ရောက်သွားရင်ဗျအပြင်စည်းတဲ့စကွဲလောက်ပုံများသွားတော့ကျွန်တော်လည်းကက်စီနေနေတာကျောင်းမပြီးခင်တော့အမှတ်တရလေးတစ်ခုခုတော့ဝယ်ဖြစ်လောက်မယ်လို့တော့ထင်ပါတယ်
CAC မှာတော့အဲ activity center ဆိုတဲ့အတိုင်းကျောင်းမှာလုပ်တဲ့ဒီပွဲလမ်းသဘင်နဲ့ activity တွေအကုန်လုပ်တဲ့နေရာပေါ့နော်။ဘာတွေပါမလဲဆိုဒီမှာ fresher တွေအတွက် orientation လုပ်ပေးတာတွေ၊အခုမှရောက်တဲ့ new campus တွေကို sim card ရောင်းပေးတာ၊ marketing လုပ်ပေးတာ၊နောက်ပြီးတော့ bank တွေကိုယ်တိုင်ကလည်းလာပြီးတော့ဒီမှာကျောင်းသားတွေပေါ့နော် bank account ဖွင့်ပေးတာတွေ၊နောက်ပြီးရင်ကျောင်းမှာလုပ်တဲ့ seminar တွေ event တွေအကုန်ပေါ့အားလုံးဒီ activity မှန်သမျှကိုဒီမှာပဲလုပ်တယ်။အဲအခုလိုမျိုးဘာမှ event မရှိတဲ့အချိန်မျိုးဆိုရင်တော့ဒီတိုင်းကျောင်းသားတွေဒီတိုင်းဟိုပျော်ပျော်ပါပါ hang out လုပ်တဲ့နေရာလေးဖြစ်သွားတာပေါ့နော်ဒီ library ကခုနကျွန်တော်ပြပြီးပြီဆိုတော့ကြော်လိုက်တော့မယ်အခုကျွန်တော်တို့ဒီ undergrad တွေပေါ့နော်ဟို bachelor တန်းနေတက်တဲ့o main နဲ့ကိုသွားကြမယ်အရင်ကရန်ကုန်မှာတော့ဆိုလို့ရှိရင်အင်ဂျီတွေနောက်ပြီးတော့ဖနက်တွေပေါ့နော်လူအသုံးဆောင်ပစ္စည်းတွေကိုနဲ့အတူသုံးတာမျိုးဖြစ်လို့ရှိရင်တစ်မျိုးဖြစ်တယ်လေသူများနဲ့သွားတူနေလို့ရှိရင်အဲ့လိုတူတာကလည်းရှားတော့အဲ့လိုဖြစ်လို့ရှိရင်နေရတာတမျိုးကြီးပေါ့နော်မနေတတ်ဘူးပေါ့အခုဒီမှာတော့ဘာမှမဖြစ်တော့တာဘာလို့လဲဆိုတော့costco ကနေလူတိုင်းကစီသက်သားတယ်ဆိုပြီးဝယ်ကြတယ်အဲ့တော့အိတ်ဆိုလဲဒါပဲဖနက်ဆိုလဲဒါပဲအနွေးတဲ့ sweater ဆိုလဲဒါပဲပစ္စည်းတစ်ခုကကောင်းပြီဆိုတာနဲ့တစ်မျိုးလုံးကဝိုင်းဝယ်ကြတော့ပေါ့နော်တစ်မျိုးလုံးကဓာတ်ဝတ်တွေဖြစ်နေအခုကျွန်တော်ဆိုလို့ရှိရင်ကျွန်တော်စီးတာရဲ့ဖနက်နေလဲတူတယ်အဲကြောဖို့အိတ်လဲတူတယ်အခုပြောရင်းဆိုရင်အရှိရလူရဲ့ကြောဖို့အိတ်ကအဲ့ဒါကျွန်တော်နဲ့အတူတူပဲအခုတော့ကျွန်တော်အရေးထူသွားပြီဘာမှမဖြစ်တော့ဘူးအခုကျွန်တော်တို့ရောက်နေတဲ့နေရာလေးကတော့ Omain Building လို့ခေါ်တယ်ဒီနေရာမှာတော့ Undergrad Student အနေနဲ့ Diploma တန်းနေတက်တဲ့နေရာပေါ့ဗျာဟိုကိုရီလိုဘိုးတော်တွေကွီးတွေတွေ့တော့မဟုတ်ဘူးဒါကလေးတွေရှိတဲ့နေရာမေးတော့မလို့ဒီဟာလေးအကြောင်းလေးနဲ့ပြောပြခြင်းနဲ့ဗျကျွန်တော်တို့အခုရှိနေတဲ့ဒီနေရာလေးရပါတော့ကနေဒါနိုင်ငံလေးရတစ်ချိန်တုန်းက indigenous people တွေနေခဲ့တဲ့နေရာပေါ့ဗျအဲ့တော့အခုလိုမျိုးနေနေနားလဲတာလေးခေရောက်တဲ့အခါကျတော့သူတို့တစ်ချိန်ကနေခဲ့တဲ့ territory ကိုအတိမတ်ပြုပေးနေတဲ့အစိုးရကနေပြီး declaration လေးလှုပ်ပေးလေးရှိတယ်အဲ့လို territorial recognition ကိုဒီကနေဒါရောက်မယ်ဆိုရင်နိုင်ငံအဝမ်းမှာတွေ့ရမှာပေါ့နော်ဒီအကြောင်းကလည်းဒီလိုပဲပေါ့သူတို့ရဲ့မူရင်းဌာနကြီးမှာရှိတာဆိုတော့အခုလိုမျိုးအကြောင်းမှာပြန်ပြီးအတိမတ်ပြုတာမျိုးတွေလှုပ်ပေးထားတယ်သူတို့လူမျိုးရဲ့အတန်းထက်ကတော့နည်းနည်းလေးစားတယ်ပြထွက်တာဟိုအတန်းထွက်ရင်ရှားရည်လိမ့်ကုန်တာပေါ့နော်ကျွန်တော်တွေလည်းခုဆိုရင်လည်းခုလက်ထိစာလုံးတွေကိုအကုန်အမှန်အတန်းမထွက်တတ်သေးဘူးသူတို့စကလုံးကဘလို့အတန်းထွက်လဲဆိုတော့sequentech လို့ပြီးအတန်းထွက်တယ်အမှန်တကယ်တော့ sequentech ဆိုလားဘလို့လည်းမသိဘူးစားတယ်အဲ့ဒါကလည်းအမှန်လေတည်တည်ချာချာအတန်းမထွက်ရင်သူများရိုင်းနေတယ်မှာဆိုတော့စူးစားပြီးတော့ထွက်နေပါတယ်classroom นี่ก็တော့ဗျย้ายပြပြေးခြင်းပြင်မှာသွားလိုက်တိုင်းဟာစာသင်နေကြတော့လीစာမသင်ရင်တို့အခန်းတွေကိုအမြဲတမ်း lock ချတာတော့ဟိုအနောက်ရှက်ဖြစ်မှာဆိုလို့ဟိုတို့တန်းနေတော့ဝင်မရိုက်ခဲ့ဘူးဒါမဲ့လည်းဟိုကြည့်ရလူတွေနည်းနည်းအဆင်ပြေအောင်အတန်းတွေကဘလို့အခြေအနေရှိလဲသိအောင်เนาะကို့အတန်းတွေကို့ရိုက်ပေးခဲ့တယ်ဒါကျွန်တော်တို့စာသင်နဲ့စာသင်ခန်းပေါ့เนาะ theater ပုံစံမျိုးပေါ့အဲ theater တိုင်းကတော့အခုလိုမျိုးပုံစံဒီ layout အတိုင်းပဲရှိမှာပါခုမြင်နေရတဲ့စာရွက်လေးတွေကဗာလဲဆိုတော့အရင် semester တုန်းကဒီ piece တွေမှာပေါ့နော်ကျွန်တော်ကျောင်းသားတွေကိုအဲ piece ဆိုတာဗာလဲတကယ်ငင်းငင်းကြီးဆိုတာဗာလဲဆိုတော့အတိပဲကိုသူတို့ကတယောက်ချင်းစီကိုစာရေးခိုင်းနေပြီးတော့သူတို့ collect ပြန်လုပ်တယ်ပေါ့နော်အဲ့ဒီ collect လုပ်ထားတဲ့ post it လေးတွေသွားပေးလို့ရှိရင်သူတို့က cookie လေးတွေ snack လေးတွေရတော့ကျွန်တော်လည်းအဲ့ဒါငက်ကြီးကြပြီးသွားရေးထားတာပေါ့ဒါအခုမှပဲပြန်တွေ့တာတော်တော်ကြာပြီကျွန်တော်တို့ရေးထားတာအခုမြင်နေရတာလေးဆိုရင်ဒါကျွန်တော်တို့ရေးထားခဲ့တဲ့အဲ့ဒီတော့ရေးထားခဲ့တဲ့နှုတ်လေးတွေပေါ့နော်အခုတော့ကျွန်တော်တို့ Omain အပြင်ဘက်ကိုရောက်လာပြီဗျအခုမြင်နေရတာဗာလဲဆိုတော့ခုနကတော့လေကျွန်တော်တို့တောက်လျှောက်လမ်းလျှောက်လာခဲ့တဲ့ Omain ကိုအပြင်ကနေမြင်ရမယ့်ပုံစံပေါ့နော်အခုကျွန်တော်နောက်ထပ်တနေရာထပ်သွားနေတာအဲမှတ်မိသေးတာမသိဆက်စားကျင်တော့လေကျွန်တော်နှစ်နေရာသွားမယ်လို့ပြောခဲ့တာအခုဒါကနောက်ထပ်တနေရာထပ်သွားမှာ Olara ဆိုတဲ့နေရာမှာဒီ Student Advisor နဲ့စကားပြောပြီးတော့ပေါ့နော်ကျွန်တော်အခုတိုက်နေတဲ့ဒီ Timetable Schedule ကိုသွားပြောင်းမလို့ဗျကျွန်တော်ရောက်နေတဲ့နေရာရဲ့ညာဘက်မှာဆိုလို့ရှိရင်ဟင်းချက်တင်တဲ့တက်ချင်တဲ့ကျောင်းသားတွေအတွက် culinary school ရှိမယ်
ဆက်သွားလို့ရှိရင်ဒီလီကားလေးကနေအပေါ်တက်သွားရင်တော့အပေါ်မှာနှက်စင်စကူးရှိမှာပေါ့နော်အခုတော့ကျွန်တော်ခဏလေးစကားဝင်ပြောလိုက်မယ်အဲနိုင်ကြီးကတော့အတန်းချိန်တော့နည်းနည်းတော့နီးနေပြီဒါပေမဲ့ကျွန်တော်ထင်တာခက်မြင့်မြန်လေးရှောက်လိုက်ရင်တော့ကျွန်တော်တို့နှက်စင်စကူးဘက်ကိုရောက်နိုင်မယ်ထင်တယ်ဒါတည်းကပါလဲဆိုတော့စောစောကကျွန်တော်ပြောခဲ့တဲ့ indigenous people တွေရဲ့သူတို့ရဲ့အသုံးဆောင်တွေကိုနည်းနည်းဟို showcase လုပ်ထားတဲ့သဘောပါပဲဒီတည်းမှာပါရှိတဲ့ဆိုကျွန်တော်တို့ MBA student တွေအတွက်တီးတဲ့နေရာရှိတယ်တီးတဲ့နေရာဆိုတာ share ပဲရင်းမိအစုံပဲဗျာမဆက်ပါရမယ်ဗျာစားပါမဆက်တော့မရှိဘူးဒါပေမဲ့တခြား facility တွေအကုန်ရတယ်အခုကတော့အဖွဲတစ်ဖွဲအဲ့ဒီမှာဥထားလို့ရိုက်လို့မရခဲ့ဘူးနောက်တစ်ခေါက်မှာပေါ့ Okay advisor နဲ့လည်းစကားပြောခဲ့တာအဆင်ပြေလာပြီဆိုတော့ကျွန်တော်အတန်းသားတက်ဖို့ပဲကြံတော့တယ်အချိန်တော့သိမရှိတော့ဘူးဗျဒါပေမဲ့ nursing school ဘက်တော့နည်းနည်းပတ်သွားဖို့မိလောက်သေးမယ်ထင်တာပဲသွားကြအောင်emergency ပို့ရတော့ဗောနော်ကျောင်းသားတွေတခုခုဗောနော်ကျူးလွန်ခံရတဲ့အဆော့လောက်ခံရတဲ့အစုံတယောက်ကတိုက်ခိုက်ခံရတဲ့ဆိုတာရှိလာခဲ့ရင်ဒီကျောင်းအလမ်းလုပ်ပေးတဲ့ဒီ security စနစ်လေးတခုပါဒီပို့လိုမျိုးပဲကျောင်းသားတွေရဲ့ဖုန်းထဲမှာလည်းဒီ TRU safety app လေးကိုတွင်းလာပြီးတော့သုံးလို့လည်းရတယ်ညာဘက်က retail meat store ဆိုတာကတော့ဗာလဲဆိုဒီမှာ butchering တက်နေတယ်ပေါ့နော်။ကျောင်းသားတွေသူတို့ခုတ်ထစ်ထားတဲ့အသားတွေကိုရောင်းနေနေရတာ။ကျွန်တော်လည်းတလုံးဝမှဒါရှိတယ်မသိတာဗျ။ဒီဟာရှိမှန်ကောဒီလိုဘာသာရဲ့ရှိမှန်ကောတော့ကျွန်တော်မသိခဲ့ဘူး။အဓိမာဝယ်လို့ရှိရင် test တွေပါရင်မပေးရဘူး။ဈေးသက်သာတယ်။ဒါပြဿနာကဗာလဲဆိုတော့ तू က first come first serve ဆိုတော့ကိုယ်ဝင်မရောင်းတော့။တစ်ခေါက်လောက်တော့ရအောင်လာတန်းစီလိုက်အောင်မယ်။ဒီဘက်မှာဆိုရင်ကျွန်တော်တို့ကျောင်းရဲ့ချင်းလေးစီရမရှိပဲဒါပေမဲ့ချင်းကျောင်းကတော့ဟိုအရှိတောင်းကျွန်တော်တို့တစ်ခါကြက်တောင်ရဲ့ DVD ကိုလုံထားပြီးပြီဆိုတော့အမှားပဲပြင်ကြည့်လိုက်ကြတော့ဗျ DVD ကလည်းတအားရှိနေပြီဆိုတော့ဒီနားလေးကိုကျွန်တော်ခက်လုပ်လိုက်တော့နော်ကဲဗျာအားလုံးလည်းနိုင်ရတာမောင်းနေပြီတင်လေဗီဒီယိုလေးတော်တော်လေးရှင်းနေပြီဆိုတော့အတန်းလေးနောက်ကျနေပြီဟိုဒီနေ့တော့ဒီမှာပဲရက်လိုက်ပါမယ်နောက်လေးကျောင်းနဲ့ပတ်သက်လာလေးတွေနောက်ပြီးတော့ဖော်တာတို့သိရင်အကျိုးရှိနိုင်တဲ့ဟာလေးတွေကိုလည်းအဆင်ပြေသလိုတင်ပေးနေမှာဆိုတော့ channel လေးကို subscribe လေးလုပ်ထားပြီးကြပါအောင်လို့လေးပြီးပြော